เปียวเปียวเชมาตัวยาได้ตัวคุณน่ะช่วยอุ้มเป็นพงจองมองพงจองตัวนี่เนาะยีดามาคุณน่ะแล้วทุกอย่างกันหมดเส้นนี้ยาคุณเอาไปสอยากันหมดเส้นนี้อ่ะต้องยีจีนไหนอ๋อแต่นี่แหละมาสว่าမင်္ဂလာနံနက်ချင်းပါဆရာကြီးမင်္ဂလာပါဝေမင်္ဂလာရှိတယ်ပေါ့နော်ဟုတ်ကဲ့မင်္ဂလာရှိတယ်ဆိုတော့အခုဒီရက်ထဲမှာဒီရက်ထဲမှာဆိုတာထက်နောက်လဒီဇင်ဘာလထဲမှာကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့လက်ရည်သွေးပွဲတွေရှိတယ်အဲ့ဒါတော့ဘာလဲဆိုတော့ဒါကျွန်တော်လက်ကျင်ရေးပေါ့နော်လက်ကျင်ဆင်းမဲ့ပွဲတွေအဲ့ဒါတော့ကြောင်းဆင်းပွဲတွေရှိတယ်ကြောင်းဆင်းပွဲတွေရှိတယ်ဘာလဲဟိုဒီ DSA DSMA DSTA ဟုတ်တယ်အဲမြောက်လိုင်းကြောင်းဆင်းပွဲသွားမယ်ဟာရှိတယ်မြောက်လိုင်းနာမည်ရတယ်ဒီအတိုင်းပဲဒါဆိုးဝင်းကဒါ drone line မြောက်လိုင်း short tight အဲ့တော့ short tight ဒီလည်းမြင်ရအောင်မယ်လို့ယူဆတယ်ပေါ့နော်အဲပြီးတော့ကျတော့ဒါထူးထူးခြားခြားလေတက်နဲ့ပတ်သက်တာဆိုရင်ဒါဒီဇင်ဘာ15ရက်နေ့မှာလေတက်မွေးနေ့ရှိတယ်ဟုတ်တယ်အဲဒါမျိုးတွေဆိုလည်းဒါကျွန်တော်တို့ဖွဲ့လက်ရည်သွေးလို့ရပါတယ်လို့ဟုတ်နော်ပြီးတော့အဲ့လိုမျိုးလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒါအကျိုးမြတ်အများကြီးရမယ်ဆိုရင်ကျွန်တော်သိရတယ်ပေါ့နော်အဲ့တော့အဲ့ဟာနဲ့ပတ်သက်ပြီးဆရာကြီးမေးချင်တာမေးချင်တာဆိုတာဒီလိုမျိုးပွဲမျိုးမှာဘယ်လိုကောင်မျိုးတွေလာသလဲဘယ်လိုပုံစံမျိုးတွေလုပ်သလဲအဲ့လိုမျိုးသိချင်တော့လေတက်မွေးနေ့တိုင်းကကွာခုနလိုကာကွယ်ရေးဦးစီးချုပ်လေအဟောင်းတွေပေါ့လေအဟောင်းတွေဗိုလ်ချုပ်စောဖြူတို့ခုနဗိုလ်ချုပ်ကျော်တန်းတို့ဗိုလ်ချုပ်မြင့်ဆွေတို့ခုနခင်အောင်မြင့်တို့မောင်မောင်ကျော်တို့ဒီလိုမျိုးတွေပေါ့နော်ဒီလိုလေးကာကွယ်ရေးဦးစီးချုပ်လေအဟောင်းတွေอ่ะမြင့်ဆွေတို့နော်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့ကြောင့်အဲ့ကောင်တွေထဲမှာတက်နိုင်ခြင်းများတာဘယ်သူတွေဖြစ်နိုင်လဲအများသောအားဖြင့်ကျွန်တော်အရင်တော့ဒီမွေးနေ့ပွဲတွေကြီးလိုက်လို့ရှိရင်ဗိုလ်ချုပ်စောဖြူရဲ့ဗိုလ်ချုပ်ကျော်တန်းတို့လူမျိုးတွေဟိုတက်တံတွေ့ရပေါ့เนาะအရင်ခုနလို့ဟိုသူတို့ပြုတ်သွားတဲ့ဗိုလ်ချုပ်မြင့်ဆွေတို့ခုနလို့ခေအောင်မြင့်ခေအောင်မြင့်တို့မောင်မောင်ကျော်တို့မောင်မောင်ကျော်တို့သူတို့ကတော့တက်နိုင်ခြင်းမရှိဘူးနောက်တစ်ခုကမြက်ဟိန်းတက်လဲပေါ့เนาะမြက်ဟိန်းကတော့တက်ဖို့ရတယ်တက်ဖို့များတယ်ဒါဆိုရင်တပြုံတမာကြီးပေါ့လေเนาะဒါအခုဆိုရင်သူတို့ကဒီ freight name တို့အတွက်ကိုလူစုတာတွေအဲပြီးရင်ဒါလေ့ကျင့်တာတွေလုပ်နေကြပြီပေါ့လေเนาะလုပ်နေကြပြီအဲပွဲကြီးပွဲကောင်းပေါ့လေเนาะဒါကျွန်တော်တို့အမိရပြင်းနိုင်တယ်ဆိုရင်တကယ်ကိုတနိုင်ငံလုံးဝမ်းသာရမယ့် game ပေါ့လေနော်အဲ့ဒါကြောင့်တကယ်လို့မတက်နိုင်ဘူးဆိုတဲ့ကောင်းနေခုနပြောရပေါ့နော်မတက်နိုင်ဒီကောင်းနေကပြုတ်သွားဘာကြောင့်ပြုတ်မမောင်းကြောဆိုဘူးလို့ပြုတ်သွားပါပထမဆုံးဆာကျွန်တော်ဗိုလ်ချုပ်မြင့်ဆွေပေါ့ဗိုလ်ချုပ်မြင့်ဆွေကတော့ဒါတကယ်တမ်းတော့လေတက်မှာတော့ခုနလို့ရဲဘော်ပတ်ပါတယ်ပေါ့နော်ပါတယ်အဲနောက်တစ်ခုကသူကဗိုလ်ချုပ်မြင့်ဆွေကဒီဟိုပေါ့တန်းရွှေနေရဒီဟိုပေါ့ဟောညှိထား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 ဘာကြောင့်ညှိထားလဲဆိုခုနလို့လေချောင်းရံကာကွယ်ရေးစာပြီးဖွဲ့စည်းမယ်ဆွေဆိုတဲ့အချိန်မှာဒီလေချောင်းရံကာကွယ်ရေးကိုအတိကမင်းရအာမီရပဲအကြီးဆုံးရှားတို့ယူမဲ့ပုံစံမျိုးမှာဗိုလ်ချုပ်မြင့်ဆွေကပြောတာပေါ့လေချောင်းရံကာကွယ်ရေးဆိုတာလေတက်ထက်လေတက်ကပဲပုံလေတက်ကပုံတိတယ်ပေါ့အဲလိုစကားမျိုးတွေပါလေကိုတန်းရွှေရောမကြိုက်ဘူးအဲအဲနေရာလူကြတာအဲအဲ့လိုပြောလေအစိုးရကိုသူကမကြိုက်ဘူးနောက်တစ်ခုကခုနဥနေဝင်းရဲ့မြီးတွေတားတွေနဲ့ပတ်သက်တယ်ဆိုပြီးတော့ဗိုလ်ချုပ်မြင့်ဆွေကိုဖြုတ်ပလိုက်တာဒါပေမဲ့ဗိုလ်ချုပ်မြင့်ဆွေရဲ့လေတက်မှာတပိုင်းကျောင်းမှာလက်စားတာလုံးဝမရှိဘူးပြုတ်ပြုတ်ရှင်မှာသူကရတယ်သူကခုနချွေးဥမယ်ဖုံးချောင်းမောင်းဖုံးချောင်းသွားနေမယ်ချွေးဥမယ်ဖုံးချောင်းဆိုတော့ကျွန်တော်တို့မင်္ဂလာတောင်လေးတဲ့စကန်ဌာနချုပ်ပေးရအနမ်းပင်ပေါ့အနမ်းပင်ဖုံးအဲ့ခုနအနမ်းပင်ရက်ွက်ထဲရချွေးဥမယ်ဖုံးချောင်းမောင်းခိုင်းတာသူဘာမှမမှန်မဟုတ်ဘူးဘုံချုပ်မြစ်ဆွေရနောက်ပိုင်းကျမှဟာဖို့ဘုံချုပ်မတင့်တော်ပါဘူးဘာညာဆိုပြီးတော့နောက်ပိုင်းကျမှဟိုဝန်ဒါမီယာအိမ်ဒီပါတွေတော့ပြန်ပေးရထင်တယ်ဘုံချုပ်မြစ်ဆွေတို့ပါတဖားတည်းအဲသူကလုံးဝခုနစစ်ကောင်အော်အဲ့လိုကောင်မျိုးရှိခဲ့သေးရပါတော့နော်အောက်ရှေကိုအရန်ရှစ်တယ်ဟုတ်ခုနကျွန်တော်တို့ visit trainee တို့ဘာလို့ထွန်းအောင်ဆိုဘုံချုပ်မြစ်ဆွေလာမယ်ဟေးဆိုရင်ဟာရဲဘော်တွေကိုကြွေးတာမွေးတာမကောင်းဆိုရင်ဟဲ့အောင်ငါရဲဘော်ကိုဘယ်လိုကြွေးရလဲငါရဲဘော်ခွေးမဟုတ်ဆွဲနှုတ်လိုက်တာဒီပါလေအဲ့လိုကြောင့်ပြုတ်လာနေပါအဲ့လိုမျိုးကျွန်တော်ပြောဆွဲသဘောထားတကယ်စစ်တပ်ကအဲ့လိုပဲလေနော်မောင်မောင်ကျော်တို့ကကြာမောင်မောင်ကျော်တို့ကျတော့ခုနအာဏာသိမ်းမှုဖြစ်စေနောက်ပိုင်းမှာဒါမောင်မောင်ကျော်ကတော့တကယ်ဟိုအကျစ်အရစ်တော့မရှိဘူးခုနဗိုလ်ချုပ်ကြီးရဲ့သားပဲသူကဗိုလ်ချုပ်ကြီးကျော်တင်ရဲ့သားပဲသူက S7 မောင်းနေတော်တယ်တခုရှိတာခုနမိမကစ်နဲ့သူကတမင်တသက်ဒါဟိုကျွန်တော်အမြင်ပေါ့နော်ဒါဦးစီးကျောင်းလေးမောင်မောင်ကျော်ဟိုပညာသားပါပါနဲ့ဒီမင်းအောင်လိုင်ရဲ့လက်အောက်မှာမလို့နေကျွန်တော်တို့မိမကစ်ပုံစံမျိုးချပြီးတော့ထွက်လိုက်တာဩထွက်ခဲ့လို့မျိုးတကယ်တမ်းကျောင်းမောင်မောင်ကျော်ရဲ့သဘောထားလည်းဟိုကဖြစ်တယ်ဩဒါဆိုလက်ရှိရှိနေတဲ့ဒါအဟောင်းနေပေါ့နော်ပြုတ်သွားတဲ့အဟောင်းနေဆိုရင်ဒါ soft view ကျော်တန်းမြက်လေးကျော်တန်းမြက်ဟိန်းတက်မယ်ပေါ့နော်နောက်တစ်ခုကခင်အောင်မြင့်ပေါ့ဩခင်အောင်မြင့်ခင်အောင်မြင့်ကျော်လဲခုနလိုမောင်ဟိုကနဲ့မ
င်းအောင်လည်းနဲ့ညိတာပေါ့ခင်အောင်မြင့်လက်ထက်မှာခုနကျွန်တော်တို့အဲဝိုင်းဟိပြက်ကြမှုတဝဲမှာပြက်ကြမှုဖြစ်တယ်နောက်တစ်ခုက G4 ပတိန်ရနေပြီးမှကွာဘတ်မှာပြက်ကြတာပေါ့အာနာသိမ့်မှာဟိုမအာနာမသိမ့်ခင်ပေါ့2019လောက်မှာပြက်ကြတဲ့အခါကျတော့ဒါမင်းအောင်လည်းနဲ့မင်းအောင်လည်းတိတ်ကြည့်မရတော့ G4 ပြက်ကြတဲ့ဟာကိုလားနဲ့ရှီပြီးတော့ရှာတာမတွေ့လို့ဆိုပြီးတော့ဒါခင်အောင်မြင်းကြီးကိုတင်းပြီးတော့နောက်တစ်ခုကကျွန်တော်တို့ရန်ကုန်မြို့ပေါ်ကနေပြီးတော့ဖြတ်ကျော်ပြန်တန်းတဲ့ကိစ္စအောင်မှာဟိုပါပေါ့လေချောင်းရံကာကွယ်ရေးကိုမေကွန်ထုတ်စရာဖြစ်နေပြီပါညာနဲ့ဆိုပြီးတော့ဘွေးကိုကိုယူကအဲ့ Facebook မှာတင်လိုက်လို့အဲ့မှာစစ်ခုံရုံးနေပါရေးဖြစ်ပြီးတော့ခင်အောင်မြင်းကိုတဖြည်းဖြည်းနဲ့မင်းအောင်လည်းကြည့်မရတော့ကြည့်မရလိုက်တော့ခင်အောင်မြင်းကိုဖြုတ်ပြီးတော့ဒါမောင်မောင်ကျော်ဟုတ်ပါပြန်ခင်အောင်မြတ်အရင်ပြုတ်တာပါဟုတ်တယ်ခင်အောင်မြတ်အရင်ပြုတ်တာအဲ့ဆိုမင်းအွန်လိုင်းအောက်မှာတာဝန်ထမ်းဆောင်နေရတဲ့ကောင်တွေကဒီနေ့မနှက်ပြန်ဘာဖြစ်မှမသိဘူးပေါ့နော်ဒီနေ့ကောင်းရင်ကောင်းနောက်နေ့မနှက်ပြုတ်ရင်ပြုတ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေအောင်နော်အဲ့ကြောင့်ဘလိုပဲဖြစ်ဖြစ်အဲ့ပွဲကိုဒါခုနလိုအကြီးပိုင်းနေလာမယ်ပြီးရင်အဆုလိုက်အပြုံလိုက်လာမယ်ပြီးပျော်ပွဲရှင်ပွဲတွေလောက်ကြမယ်တောက်ကြမယ်စားကြမယ်ဝူးကြမယ်ယူကြမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့အတွက်အခွင့်အလမ်းကောင်းနေဖြစ်လာနိုင်တယ်အဲ့ဒါတခုရှိရလုံချွေးရတော့တေချာပေါက်သူကတင်းတင်းကြပ်ကြပ်လုံးလိုက်မယ်လို့ကျွန်တော်လည်းမြင်တယ်ပေါ့နော်အဲ့ကြောင့်အရင်တုန်းကအဲ့လိုမျိုးအတွက်ဆိုရင်ဘယ်လိုတွေလောက်ကြတာရှိအဲ့အရင်တုန်းကတော့ဒီ channel ဟိုလေချောင်းတက်တဲ့လေးတဲ့စကန်အပြင်ပေါ့ဟို channel နဲ့နီးစပ်ရကျွန်တော်တို့တပြေဝါတို့တဲတော်ဝင်တွင်းတို့နောက်ပြီးမိထီလာတို့ခုနမြင်းကြံပတ်သွားတဲ့လမ်းတွေအဲ့အဲ့လိုတွေမှာသူကလုံချုံရေးတင်းတင်းကြပ်ကြပ်ယူထားရှိပေါ့အဲ့ဒီအချိန်မှာဆိုလိုချင်တာဟိုကြီးကဒီပြေးလန်းပေါ့တက်စီဝေးဘေးမာတွေပါတယ်သူကလေး air show ပြတာတွေရှိတယ် air show ပြတဲ့အချိန်မှာပဲခုနအဲကာကွယ်ရေးဦးစီးချုပ်လေးအဟောင်းနဲ့ရဟိန်တို့စိုးဝင်းတို့ကထိုင်ပြီးတော့ဒီ air show ကြည့်တာရှိရေပေါ့နော်အဲ့ဒါပြီးလို့ရှိရင် air show ကြည့်ပြီးလို့ရှိရင်ခုနကျွန်တော်တို့ဒီလေးရင်လေးအပရိုမတန်းစီပြီးတော့စူတာတီတို့18တို့အခုနောက်ပိုင်းဒါသူ့လက်ထက်မှာဝယ်ထားတဲ့လေးရင်လေး FTC 2000 G တို့ဒါမျိုးတွေရက်ဝန်းတာတီတို့အဲ့လိုမျိုးလေးရင်တွေကိုတန်းစီပြီးတော့အတိတ်ကတော့ဒါစူတာတီတို့ပါလို့ဆိုတာတပြေကန်းနဲ့အော်တက်တော့ဝင်တာတက်တော့အဲတပြေကန်းနဲ့ရိုက်တယ်ပြက်ကြဖို့အတွက်ဆူတောင်းနေပြစ်ချခံဖို့အတွက်ဆူတောင်းနေမမင်းရဆိုသူတပြေကန်းနဲ့ရိုက်ခဲ့တဲ့ဟာလေးဆိုရင်ကျွန်တော်တို့ FTC 2000 G ဟုတ်ဟိုလေးနံပါတ် 1405 တို့ပါလို့ဆိုရင်သူတပြေကန်းနဲ့ရိုက်ခဲ့တာစိတ်ဥပောက်ပေါ့နော်ရောင်းထွက်သွားတာပေါ့နော်များများရောင်းအောင်ပါစိတ်ပေါ့ဒါ WFF ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေတကယ်ကုန်ယူကြဖြစ်တယ်ပြီးတော့ဒါလုံချွေးနဲ့ဆိုင်တဲ့ဟာတွေဆိုတာလေကျွန်တော်တို့သတိထားမယ့်ຢာတွေဖြစ်တယ်ပေါ့နော်အဲသူတို့ကလည်းဒီဟာနဲ့ပတ်သက်လို့တော့တင်းတင်းကြပ်ကြပ်လှုပ်ပါပဲအဲပြီးတော့အဲခုနလိုမြို့တွေရွာတွေပေါ့နော်အဲ့မှာရှိတဲ့ပြည်သူတွေကအစားသူတို့တွေတင်းတင်းကြပ်ကြပ်ဒါလုံချွေးဒါစီကန်နေထုတ်တာမျိုးတွေစစ်ဆေးတာမျိုးတွေလုပ်နိုင်နေပေါ့နော်ဒါကတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေသိအောင်ပြောပြတာပါဒါပေမဲ့ကျွန်တော်တို့တက်ဖွဲ့တွေကအုံတော့မနှဲပါဘူးဟုတ်နော်ဒါကြောင့်ကျွန်တော်ဖြစ်လာရင်တော့အကောင်းဆုံးပေါ့လေနော်ဒါပေမဲ့လောကကန်ရတာလည်းပြေခက်ခဲမယ်ဆိုတော့နားလေတယ်ပေါ့နော်နောက်တစ်ခုသိကြလားကျွန်တော်ခုရက်ထမဆိုရင်ပြေးတဲ့ကောင်တွေပန်များလာတယ်ဟုတ်နော်ဒါချင်းလင်းချင်းများကောင်တွေဆိုလည်းအများကြီးပဲလက်ရုံးတက်ကကောင်တွေဆိုလည်းအများကြီးပဲပေါ့နော်အရင်တုန်းကတော့ဒါဆေးတက်ကထိတ်ဆုံးကနေပြေးနေအောင်ပြေးတဲ့ထဲမှာပြေးချက်ပြေးရနေပေါ့အခုလေးတက်ထဲမှာလည်းဆရာခုနပြောရဆိုပြေးချက်ပြေးရနေများနေပြီဆိုပြီးတော့သိရဘလို့သတင်းနေကြတာလဲဆရာအခုကလေးတက်ကအရင်တော့ကျွန်တော်တို့အာသာရမယ်ပြေးတာများတာအခုဆိုနောက်ပိုင်းမှာ officer တွေပြေးလာရပေါ့ဘီစတိုပို့တော့ပြီးခဲ့တဲ့ရပိုင်းရပါရှိတယ် Y8 တို့ပါတော့ Y8 တို့ပါတော့ဆိုတာ engine လေးလုံးနဲ့ငွေဝင်တကယ်ဖြောင်းနေနေရတယ်အဲ့လို Y8 လို့လေးမျိုးကပိုက်လော်တော့ပြေးလာပြီဆိုရင်တော့လေးတက်ကအဲ့လိုပြေးလုံးလုံးပေါ့နော်အခုဘာထူးခြားလဲဆိုတော့ဒါဘာတွေမှာခုနဒါအဲထိုင်းနိုင်ငံက CDN တွေကိုဒါဘာမှာပေါ့နော်လေးတက်ဒါဘာတွေတို့ Army ဒါဘာတွေမှာအဲ့လိုမျိုးဟောပြောပွဲတွေမှာပြောတာပေါ့ဒါဟိုထိုင်းနိုင်ငံမှာရောက်နေတဲ့ CDN တွေကိုဖန်ခိုင်းထားတယ်။ဓာတ်ပုံတွေကိုလည်းထိုင်းနိုင်ငံကိုပို့ထားတယ်ပေါ့။အခုဆိုတော်တော်များများဖန်ပြီးတော့ဒီစစ်ကောင်စီကိုပို့မေးနေပြီဆိုတော့ရှီဘူဖိန်နဲ့ညောက်ပြီးတော့ဘိုင်ဘိုင်ရှီဘူဖိန်ရှီဘူဖိန်ဖိန်ဖိန်နေလုံးနေကြပါတော့နော်လေတက်ကလည်းပြေးလာမယ်ပြန်နေတဲ့အတိုင်းပဲပြေးတာမှပြေးရမှလုံးတာပဲပြန်နေတဲ့အတိုင်းပဲလေဘောပြန်နေတဲ့အတိုင်းပဲအခုဇွန်တရာအခုကျွန်တော်တို့ဒီလေတက်မှာ CDN ကနဲတယ်ဘုရားနဲပြီးတော့ခုနကသူတို့ကတက်ပြေးနေပဲသွားကြအရာရှိတွေရောဘာတွေရောလုံးဝဟိုသူတို့မိသားစုတွေဘာတွေထိခိုက်မှာဆိုတဲ့အတွက်ကြောင့်သူတက်ပြေးနေပဲတော်တော်များတယ်လေတက်မှာလှုပ်လဲမလှုပ်ရှင်ဘူးဒီဘက်လည်းမလာခြင်းဘူးပြီးရင်နေဖို့အဲ့လိုကောင်းပြောရတော့ကျွန်တော်ပြောဟုတ်လားဒါမဲ့ကျွန်တော်တစ်ခုရှိရအဲ
အဲ့လိုမျိုးလောရက်တွေမှာပါဝင်ခဲ့တဲ့သူတွေဖြစ်တဲ့အတွက်ချိန်နိုင်ရင်ဒါအပြစ်ပေးရေးယူတာမျိုးတွေကတော့တေချာဖို့ခံရမှာပဲ။ပြည်သူကလည်းဒါကိုကျင်းနေမှာမဟုတ်ဘူးပေါ့နော်။အဲသူတို့ကြောင့်မလို့ဒါလေးရင်အပေါ်တက်အောင်လှုပ်ပေးတဲ့သူမှန်သမျှကတာဝန်ရှိတဲ့သူတွေကြီးပဲ။အဲ့ကြောင့်အဲ့လိုလူမျိုးတွေကိုဒါကြောင့်ကချိန်တိုင်ရင်အပြစ်ပေးတာရေးယူရင်ဖိတ်တန်တဲ့ဟာတွေလုံးပါပေါ့နော်။အဲ့ကြောင့်အဲ့လိုမျိုးဟာမျိုးအတွက်ကိုအဲသူတို့တွေတချိန်ညရင်ခံကိုခံရမှာ။အဲ့ကြောင့်ကျွန်တော်ကအခုချိန်မှာဖြစ်စေချင်တာကပြေးပါပြေးတဲ့ဟာလည်းကျွန်တော်ကဟိုါဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီတော်လိုင်းရင်းကိုပြန်ပြီးတော့ကူညီပေးတာမျိုးယူလေကျွန်တော်ကပိုကြီးဖြစ်စေချင်တယ်ပေါ့နော်တကယ်အမြင်မှန်ရတဲ့ကောင်တွေဖြစ်စေချင်တာအဲခုနကလုံငပိုက်သားတွေကတော့ကျွန်တော် give မဆိုင်ဘူးပေါ့နော်အဲဒါဘယ်လိုပဲဖြစ်ဖြစ်ဒါအခုဆိုရင်ဒါပြည်သူတက်ဖြတ်နေရဟာကြီးပုံကျဲတိုက်ခိုက်နေရဟာမျိုးတွေဒါမျိုးတွေလှုပ်လာလို့ဆိုပြီးတော့ပြည်သူကနေပြန်ပြီးတောင်းဆိုလို့တော်လိုင်းရင်းတက်ဖွဲ့တွေကသူတို့ရဲ့မိသားစုတွေကပြန်ပြီးတော့အပြစ်ပေးရေးယူတာမျိုးတွေအခုဆိုရင်လှုပ်လာနေပြီငါတို့လှုပ်ချင်ရင်ဘာမှဆိုလှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးကျွန်တော်တက်ဖွဲ့တွေကပြနေတာသိရမလားမင်းတို့ဘယ်လိုလုပ်မှာမင်းတို့ဘာလဲတက်ထဲမှာသွားနေမှာလဲကောင်းတယ်လေမင်းအဆုလိုက်ပြုံလိုက်တော့ဖြစ်သွားအောင်မှာဟုတ်တော့မလားဒါအပြင်မှာမထားရဲဘူးလားပြင်မှာထားရင်လည်းလိုက်ကြိတ်မှာဗျာပြင်မှာမထားရဲလို့တက်ထဲခေါ်မယ်ဆိုရင်လည်းအပြုံလိုက်လေးတော့ကြိတ်ခံရအောင်မှာဟုတ်တော့မလားမိသားစုလိုက်လေးအင်းလေအဲ့ကြဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်ဒေါ်လန်ကြီးကတော့ပို့ပြီးတော့အကောင်လာပြီဒေါ်လန်တက်ဖွဲ့တွေကလည်းလုပ်မှာပဲအဲ့တော့အဲ့လိုအခြေအနေမျိုးမှာမြင်မှန်ရပြီးတော့ပြည်သူ့ဘက်ကူပြောင်းတာမျိုးပဲကျွန်တော်ကတော့ဖြစ်စီကျင်တယ်ပေါ့နော်အဲ့တော့ပြေးပါပြန်နေတဲ့အတိုင်းဖြစ်အောင်ပြေးကြပါဘောနော်ပြေးတာမှာခုနကတော့ဒုရကံမဟုတ်အစ်စင်နေအခုနောက်ပိုင်းဆိုရာခံမိုးအဆင့်တွေတောင်ပြေးကျင်လာပြီ။အော်။ဒါလေးတက်မှာဆိုတာရာခံမိုးတို့ဒုရာခံမိုးတို့ဆိုတာလေးတက်မှာတကယ်အာတာရမှာလားသူအမြင့်ဆုံးပဲလေ။အမြင့်ဆုံးပဲ။အဲ့လိုလူတွေတောင်အခုပြေးလာတယ်။အခုလေးတက်ကနေပြီးဒုရာခံမိုးနဲ့ပြေးလာတဲ့လူတွေဒီဘက်မှာအခုချက်ပိုင်းအတွဲမှာပဲ2ယောက်3ယောက်ဖြစ်နေ။အော်။ဘယ်လိုပဲဖြစ်ဖြစ်များများကြိုးဆိုပါတယ်ပေါ့နော်။အဲဒီလိုမျိုးမြင်မှန်ရတဲ့သူတွေကိုကြိုးဆိုတယ်အဲ့ပြီးတော့ဒေါ်လန်ကြီးကိုလည်းထပ်ပြီးတော့ပါဝင်ပြီးတော့ကူညီပေးကြပါပါတော့။ဒါသူတို့ဒါပြေးတာတွေများလာနေပြီပေါ့နော်။ပြေးတာများလာနေတာဖြစ်တဲ့အတွက်ဆိုင်ခုနပြောလို့အထေရီကအတွင်တရင်ရဆိုရင်ဒါဘာဒီမှာစပါပေါ့နော်။အဲကျွန်တော်တို့ဒါတခြားနိုင်ငံမှာရောက်နေတဲ့သူတွေကိုပြန်ပြီးတော့ဖမ်းပြီးတော့ခေါ်ထားပြီ။မင်းတို့လည်းမပြေးကြနဲ့။မင်းတို့လည်းပြန်ပြီးတော့ဖမ်းခံရရင်ငါတို့ကဘယ်လိုလုပ်မှာညာလိုလုပ်မှာဒီလိုမျိုးပုံစံမျိုးတောင်စီယုံနေရပြီပေါ့နော်။အဲ့ဒီဟာခုမှမဟုတ်ဘူးဆိုင်။ဟိုးစရပါပြီဆိုရင်ကျွန်တော် CDM မှာဆိုပြီးစပြီးလုပ်နေတာဖြစ်နေတာ။ဒါဘာလဲဆိုတော့CDN ဆိုတဲ့ဟာကိုတက်မှာမရှိဘူးတစ္ဆာပေါက်ပဲရှိတယ်တက်ပြေးပဲရှိတယ်ဒါမျိုးပုံစံပြောတယ်ပြီးလဲပြီးတော့ CDN မလုပ်အောင်ဆိုရင်ဆိုင်းပုံကြီးပါထောင်ပြီးတော့တက်ထဲမှာချထားတယ်ပေါ့နော်အဲ့လိုပုံစံမျိုးကြီးတိလို့လဲဒါတွေကဝါရဖြန့်တာတွေဖြစ်တယ်ဒါတွေကလိန်ညာပြီးတော့မိုင်းတိုက်နေတာတွေဖြစ်တယ်ဆိုတဲ့ဟာကိုတက်ထဲမှာရှိတဲ့သူတွေကိုသိစေချင်တာပေါ့နော်ဒီကတော့ကိုယ်ရွေးချယ်မှုပါပဲအဓိကဖြစ်ပါတယ်စစ်တပ်ကကောင်တွေကအခုချိန်မှာမင်းတို့ကိုဘယ်မှမသွားစေချင်ဘူးမင်းတို့ကိုအသေးပဲခံခိုင်းမှာမင်းတို့ကိုသူတို့ခိုင်းတာကိုပဲလှုပ်ခိုင်းမှာပေါ့နော်အဲ့တော့အဲ့လိုလှုပ်တရားနေပြီးတော့မလှုပ်ဖဲနဲ့ရုံးထွက်ကြဖို့လိုတယ်ဆိုတာလည်းပြောချင်တာပေါ့နော်ဟုတ်ပါတယ်